မင်္ဂလာပါခင်ဗျာလူထုအမတ်တညာဘွဲတော့ဟာခါမျိုးမှကျိုးဆိုပါရခင်ဗျာကျွန်တော်ကတော့စလိုင်းထွတ်သူရာကိုပဲဖြစ်ပါတယ်ဒီနေ့မှကျွန်တော်ပြပြသွားချင်တာကတော့ကျွန်တော်တို့ချင်းလူမျိုးတွေဘွဲတွေချင်းပါတယ်တောင်ရီတွားကြတဲ့ပုံကိုအမတ်တရရဲ့ကူထားတဲ့ဟာကိုကျွန်တော်ပြပြသွားချင်ပါတယ်ဒီပုံကိုကြည့်ချင်းအဖြစ်ကျွန်တော်တို့မင်းတက်ချင်းအမျိုးသားတွေရဲ့ဘွဲတော်တွေမှာဝတ်ဆင်တဲ့
ုံမဲ့ဖြစ်ပါတယ်ဒီလုံတူးပွဲမှာဆိုရင်နနောက်တကောင်တက်ရင်တိုင်တိုင်ထောင်ပါတယ်ဒီတိုင်မှာလည်းသူတို့ပါချောင်းနနောက်တက်တယ်ဒီရွယ်ချက်တွေကိုတိုင်မှာလည်းရေးထားကြပါတယ်နောက်ပြီးမိသားစုတစ်ခုကလည်းလုံတူးပွဲကိုကျင်းပပြီဆိုရင်လည်းသူတို့နနောက်တကောင်တက်ရင်တိုင်တိုင်ထောင်ပါတယ်ဥပမာဒီမိသားစုမှာအဲ့တယ်လာလဲဒီတိုင်နေကိုကြည့်ချင်းအချစ်လဲဒီမိသားစုဟာနနောက်ပနကောင်တက်ပြီဆိုတာကိုကြည့်လို့ရပါတယ်ဒီဟာဆိုရင်ချင်းမျိုးသမီးတွေရဲ့တောင်ရသွားကြတဲ့ပုံကိုအမတ်တရရဲ့ခူထားခြင်းပဲဖြစ်ပါတယ်တရားဆိုလဲချင်းမျိုးသမီးတွေဆန်စပါးထောင်းနေကြတဲ့ပုံကိုအမတ်တရရဲ့ခူထားခြင်းပဲဖြစ်ပါတယ်